ဒီတစ်ခါပြောပြပေးမှာကတော့မိမကိုကျင်းစေးနဲ့နောက်ွယ်ကအန်ဒီရေဆိုတာပါဒီဗီဒီယိုလေးကိုနားထောင်ရင်စိတ်နှစ်သက်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ အဲ့ဒီအတွေ့အကြုံပြီးဒီဆောင်မကိုဆက်ဖက်ပါတကယ်တော့မိမကိုဟာအလိုလိုကြုံနိုင်စက်နိုင်တဲ့သဘာဝရှိပြီးသားဖြစ်ပါတယ်။ဘာစီးမှမလိုပါဘူး။ဒါပေမဲ့ကျင်းစေးဆိုတာတွေကတကယ်ပဲကျင်းသွားတယ်ပို့ပြီးတာယာမှုရတယ်ဆိုပြီးပြောလာကြတာတွေရှိတာမို့ဒီစေးဘလို့အလုပ်လုပ်တယ်ဆိုတာလေ့လာကြရအောင်ပါ။ကျင်းစေးတချို့မှာမိမကိုနိုင်ရန်နဲ့မိမကိုအဝါကိုကျင်းစေအောင်ဆောင်ရွက်ပေးနိုင်တဲ့ပစ
ဒါကပုတ်တိုက်မှုကိုပိုတိဒါစေပြီးမိမကိုကိုရှာရီစက်သွားတယ်လို့ခံစားရစီပါတယ်။ဒါပေမဲ့ကျင်းတီရာကတော့တဘာဝအချွဲမရှိတော့တဲ့အတွက်စစ်တင်းနှောင်းတိုင်းမှာနာကျင်မှုကိုခံစားနေရမှာပါ။ဆိုရင်ဒီလိုချောက်သွေးအောင်လုပ်လိုက်တာကြောင့်ဘယ်လိုဘေးရွက်ဆိုးကျိုးမျိုးတွေဖြစ်လာနိုင်တယ်လဲ။နာကျင်တာနေရဲရောင်ရမ်းတာအချွဲတွေအကုန်လုံးကိုချောက်သွေးစေတယ်။ဒါကြောင့်ပုတ်တိုက်မှုတွေဖြစ်တဲ
ကျွန်တော်တို့ရဲ့ဒီကနေ့ရှင်းပြပေးမယ့်အကြောင်းအရာတွေဟာနှုတ်နဲ့မေးမကူအတွက်အန္တရာယ်ကြီးပါဒါကြောင့်ဒီစီးရီသုံးပြီးရင်စီသွားလမ်းသွားရင်နာတာထိုင်မရထားမရဖြစ်တာမျိုးတွေဖြစ်ကြပါတယ်ဓမ္မတက်မှုလက္ခဏာတွေပေါ်လာတာပါဝင်ပစ္စည်းတွေတဲ့ဓမ္မတက်နိုင်တဲ့အရာတစ်ခုခုပါဝင်လာနိုင်ပါတယ် အဲ့ဒီအချိန်မျိုးတော့အရင်နေရာခန့်နေရင်မိမကူမှာဆိုဘယ်လောက်တောင်အခြေအနေဆိုမလဲတွေးကြည့်နိုင်ပါတယ်ဗက်တီးရီးယားပိုးဝင်ပြီးမိမကူရှောင်ရမ်းတာနဲ့မှုပိုးဝင်တာဘာမှမသိတာတွေမိမကူရဲ့ရှောက်ထက်pH ပမာဏတွေမညီမျှတော့ပဲပျက်စီးဒီကနေ့တစ်ဆင့်မိမကူမှာရှိပြီးသားကောင်းကျိုးပြုဗက်တီးရီးယားထိန်းညှပ်မှုတွေပျက်စီးအဲ့လိုဖြစ်ရတာကနေပြီးရောဂါပိုးဝင်လွယ်စေပါတယ်မှုပိုးဝင်တာကတော့ပြောစရာ
ပြောင်းလဲပြီးတော့ဖြစ်ပါတယ်လင်းငါတဆင့်ကုဆတ်တက်တဲ့ယောဂါတွေရဲ့နောက်ဆက်တွဲစုစုတွေကိုဖြစ်စေပါတယ်ဘလိုပဲကြည့်ကြည့်ဒီကျင်းစေးမမဟုတ်ပဲဘယ်စီဘယ်ပစ္စည်းကိုမှဆရာဝန်ညွှန်ကြားချက်မပါပဲမိမကိုမှတုံးနာမျိုးလုံးဝလုံးဝမလုပ်သင့်ပါဘူးဒါပေမဲ့ကျင်းကျင်လာလေးဘလိုလုပ်ရမှာလဲကြောက်ကြောက်ကလည်းညွန်ညွန်နေပြီးဆိုရင်တော့ကိကဲအစင်ဆိုင်ကိုစိုက်ကြည့်ပါကိက
Muri, Tali Muir Kazu Guzira Muri, Saret Chakonju Rigua, Yanine Adret, Pamamati Rari, Shoutoni Mesa, any again at Leeting and Lilobi, Ayare Eno Yigu, Pandi Najavazino. Disamago, Hello Siawan Gruga, Dauda Tiha Pumi Yidabi, Dauda Puilinga Achelet Sisi Tabare, Alongu Jesu de Marishin.